မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့အမဲသားလုံးကြော်လေးကြော်စားကြရအောင်เนาะဒါကတော့ ground beef အမဲသားနောက်ပြီးပြီဆိုလို့ရှိရင်ဒါကတော့ပြောင်းမှုမှုတ်ပါပြောင်းမှုမှုတ်လဲလိုအပ်ပါတယ်ပြီးပြီဆိုလို့ရှိရင်တော့တရားခင်းချစ်ပြီးတော့ပူစီနန်တို့ကတော့ကြိုက်ရင်တွက်ဖက်စားဖို့ပါပြီးပြီဆိုရင်နောက်ထပ်လိုအပ်တာတစ်ခုကချစ်သွန်ပြူမှုတ်ဂါလက်ပေါဒါလိုအပ်ပါတယ်ပြီးပြီဆိုလို့ရှိရင်တော့ဟွန်တချီငါမှုတ်လေးနည်းနည်းထည့်မယ်ကဲဒါကျမကပြောင်းမှုကျမသုံးတဲ့ပြောင်းမှုတ်ကလေးကိုပြပေးထားတာเนาะတစ်စိတ်ကိုပြီးပြီဆိုရင်တော့ sesame oil ပြီးတော့နှမ်းစီပေါ့เนาะပြီးပြီဆိုရင်ဒါကတော့ငရုတ်ကောင်းမှုတ်ပါ black pepper ကျမနည်းနည်းလေးပဲထည့်သုံးပါမယ်ပြီးရင်စားရင်ပြီးရင်ဒီမှာကတော့ ground beef ပါเนาะအမဲသားခြေထားပြီးသားပြီးပြီဆိုရင်ဒါအရသာအတွက်စားထည့်လိုက်တာပါပြီးပြီဆိုရင်တကြားလေးနည်းနည်းထည့်ပါမယ်ဒါကတော့ garlic powder ပါကြက်သွန်ဖြူမှုတ်ပါပြီးပြီဆိုရင်အရသာအတွက်ပြီးပြီဆိုရင်ဒီမှာဒါငရုတ်ကောင်းမှုတ်ကိုကျွန်မအများကြီးမသုံးเนาะနည်းနည်းပဲထည့်တယ် black pepper ထည့်တယ်ပြီးပြီဆိုရင်အရသာအတွက်ဟွန်တချီငါမှုတ်ကိုလည်းထည့်ပါမယ်ဒီဟွန်တချီငါမှုတ်ကတော့ကိုမကြိုက်ဘူးဆိုရင်မထည့်ဘဲနဲ့ပေါ့နော်စားနဲ့ပဲကြော်လဲရပါတယ်ပြီးပြီဆိုရင်တော့ကျမတို့ထည့်ရမယ့်ဥစားကအရေးကြီးဆုံးကတော့ပြောင်းမှုမှုတ်ပါပဲเนาะဒါမှသူကစီစီလေးဖြစ်သွားအောင်အတွက်ကြောင့်မလို့ပြောင်းမှုမှုတ်ထည့်ပေးပါမယ်ပြောင်းမှုမှုတ်ထည့်တာကိုစီစီလေးဖြစ်သွားအောင်ထည့်ရဆိုပေမဲ့အများကြီးမထည့်ပါဘူးเนาะကျွန်မဒါမှ2 teaspoon ပဲထည့်ပါတယ်ပြီးရင်တော့ကြက်ဥဒါကတော့ဗာလဲဆိုတော့ရွလေးဖြစ်နေဖို့အတွက်ဒါကြက်ဥထည့်ရပါမယ်เนาะကိုကထည့်လိုက်တယ်သူကကြော်လိုက်တယ်ပေါ့เนาะဆိုလို့ရှိရင်အမဲသားတွေကအထက်ထဲမှာကျစ်နေတာတွေမာနေတာတွေဖြစ်ရင်လုံးဝစားလို့မကောင်းပါဘူးเนาะအဲဒါကြောင့်မလို့ရွလေးဖြစ်အောင်လို့အတွက်ကြောင့်မလို့ကြက်ဥထည့်ရပါမယ်ကဲအနက်လေးမွေးဖို့အတွက်ကိုကျွန်မနှမ်းစီကိုထည့်သုံးပါတယ်နှမ်းစီထည့်သုံးတာနဲ့မသုံးတာနဲ့အနက်ကွာပါတယ်เนาะဒါလေးထည့်လိုက်တယ်ဆိုရင်အနက်လေးအရသာလေးရတစ်မျိုးပို့ပြီးတော့ထူကြပါတယ်ဒါကြောင့်မလို့နှမ်းစီထည့်သုံးပါမယ်ကဲအရသာလေးအားလုံးကလည်းစုံသွားပြီဆိုလို့ရှိရင်တော့သေးသေးချာချာနှက်ဆက်အောင်နေပေးဖို့လိုအပ်ပါတယ်เนาะဒါမှအပားနဲ့အရသာလေးအကုန်လုံးနဲ့ပြီးတော့ကိုထည့်ထားတဲ့အမွှေးနက်နေနဲ့အားလုံးကပေါ့နော်ရောထွေးသွားပြီးတော့နှက်ဆက်သွားတော့မှစားလို့ကောင်းမယ်ကဲအခုလိုမျိုးတေးသေးချာချာနှဲပေးလိုက်လို့ဒီလိုအနေထားကိုရပြီဆိုရင်ကြော်ဖို့အတွက်အဆင်သင့်ဖြစ်ပါပြီနော်ကျမရဲ့ဗီဒီယိုဖိုင်လေးတွေကို like and share လုပ်ပေးပါဦးနော်ကဲပထမဦးဆုံးကတော့စီအိုးပုံတဲရပါမယ်နော်စီထည့်လိုက်မယ် deep fry ကြော်တာအတွက်ကြောင့်မလို့စီကိုတော့များလေးသုံးရပါတယ်ပြီးပြီဆိုရင်စီကိုအငွေ့တွေအရန်ထသွားပြီးတော့တအားပူချစ်သွားတဲ့အထိကိုမဆောင်မဲနဲ့နည်းနည်းလေးပူလာပြီဆိုရင်တော့ကျမတို့အသားတွေထည့်လိုက်ရပါမယ်။ဘာဖြစ်လို့ဆိုတော့စီကအရန်ကြီးပူတယ်ဆိုလို့ရှိရင်ကိုထည့်လိုက်ရင်အပါချက်ချင်းကျက်သလိုပဲเนาะကြာထားပြီဆိုရင်လည်းတူးသွားမယ်။နှမွေရင်လည်းချက်ချင်းကျက်သလိုဖြစ်သွားရင်ပဲအတွင်းမှာကျက်မနေဘူးဆိုရင်စားမကောင်းဘူး။ဒါကြောင့်မလို့စီ medium heat နဲ့ပဲထားမယ်။ပုံမှန်လေးအတိုင်းပဲကြော်သွားမယ်ဒါပေမဲ့ကျမကြက်သွန်ပြူမှုတ်ကိုလည်းတုံးတယ်တကြားကိုလည်းတုံးတဲ့အတွက်ကြောင့်မလို့အမဲသားလုံးကြော်တော့ရဲရဲလေးတော့ဖြစ်မနေဘူးနည်းနည်းလေးရောင်မဲသွားမယ်ပေါ့နော်စီကလည်းအမြုပ်တွေတော့တအားတော့ဖြစ်မယ်ဘာလို့ဆိုကျမတုံးထားတဲ့ကြက်သွန်ပြူမှုတ်ကတကြားရဲ့အကြောင်းမို့လို့အရောင်ကတော့ဒီလိုမျိုးဖြစ်မယ်အရာပါကိုပဲကျမအဓိကထားထားတဲ့အတွက်ကြောင့်မို့လို့ပါနော်သူ့ကိုဟိုဘက်ဒီဘက်လေးတော့လှန်ပေးဖို့လိုအပ်ပါတယ်เนาะဒါမှဟိုဘက်ကဒီဘက်ကအကြက်ညီလေးနဲ့ရွလေးရဖို့အတွက်ကိုဒီလိုမျိုးလေးစိတ်ရှိလက်ရှိကြော်ဖို့လိုပါတယ်เนาะမီးကိုအရင်အပြင်းကြီးမသုံးဘူးเนาะမီဒီယမ်ဟီလောင်နဲ့ပဲသုံးပါမယ်ကဲဒီလိုမျိုးအရသာရှိတဲ့အမဲသားလုံးကြော်အားဆိုလို့ရှိရင်ကိုကတော့လူကြီးတွေစားတယ်ဆိုရင်ဒီလိုမျိုးအချင်းလေးတွေခင်းချင်သီးလေးတွေပူစီနံလေးတွေနဲ့တွဲဖက်စားမယ်ဆိုရင်တော့အရင်ကကောင်းပါတယ်เนาะကလေးတွေအတွက်ဆိုလို့ရှိရင်တော့ဒီတိုင်းပဲအမဲသားလုံးကြော်သူတို့တအားကိုကြိုက်ကြပါတယ်စားရတာလည်းအရင်လွယ်ပြီးတော့လုံးရတာလည်းလွယ်ကူတယ်ကလေးလေးတွေလည်းကြိုက်ကြတယ်ဆိုတော့အင်ရှင်မတွေအတွက်ဟင်းချန်ဒီကောင်းလေးတစ်ခုကိုသင်ကြားလိုက်ပါရရှင်
အားလုံးပဲကျေးဇူးတင်ပါတယ်ကျမရဲ့ channel လေးကို like and share လုပ်ပေးကြပါအောင်နော်